ပြပရောက်တိုက်စစ်မှုတွေနဲ့နီပေါ်တင်းကိုနိုင်ယူမဲ့မြန်မာလေးဥစဉ်တင်းနီပေါ်တင်းနဲ့ရှင်ပြန်ကစားရန်အတွက်မနေ့ကစက်တင်ဘာလ6ရက်နေ့မှာတော့မြန်မာလေးဥစဉ်တင်းရဲ့အပီးသက်လူစင်းကိုမြန်မာနိုင်ငံဘွယ်လုံးဖက်ချုပ်ကထုတ်ပြန်လိုက်ပါတယ်ဆိုပါပီးသက်29ဥစဉ်ရင်းတွင်ဒီပါနိုင်ငံများတွင်တွားရောက်ကစားနေတဲ့ကစားသမား10ဦးအထိပါဝင်လာခဲ့ပါတယ်မြန်မာလေးဥစဉ်တင်ဟာနိုင်ငံတကာပွဲစဉ်တွေမှာတွင်ကိုရရှိရန်ရုံးကန်ရလေးရှိပြီးလက်ရှိအချိန်မှာတော့တိုက်စစ်မှုနေရာများမှာပြပတွေရောက်ရှိနေတဲ့ကစားသမား5ဦးလုံးကိုချက်တွင်ထားပြီးစနစ်တကျလေ့ကျင့်ပြင်ဆင်လျက်ရှိတာကိုတွေ့ရပါတယ်။ရွေးချယ်ထားတဲ့တိုက်စစ်ကစားသမားများထဲမှာအောက်တူကထိုင်းလီဝမ်ကလပ်ဦးတိုင်းချာမီတင်မှာပုံမှန်ပွဲချွတ်ခွင့်ရနေတဲ့ကစားသမားဖြစ်ပြီးထိုင်းလီမှာချီစွမ်းတော့တင်ပြတ်တန်းနေတဲ့ကစားသမားလည်းဖြစ်ပါလေ။အောင်ကောင်းမဟာလည်းထိုင်းလီဝမ်ကလပ်ဦးတိုင်းချန်နီတင်မှာလူစားဝင်ကစားသမားဖြစ်ပါဝင်ကစားခွင့်ရနေပြီးကစားခွင့်ရတဲ့အချိန်တိုင်းဂျူစားကစားလေးရှိတဲ့ကစားသမားပဲဖြစ်ပါလေ။တန်ပိုင်ကတော့မြန်မာလေးအစဉ်တင်မှာပွဲချွတ်ခွင့်ရရှိနေတဲ့အတွေ့အကြုံရှိကစားသမားဖြစ်ပြီးထိုင်းလီဒူကလပ်ချင်းမယူနိုက်တက်အတင်းမှာတော့ချေစွမ်းပြတ်တက်ရန်ရုန်းကန်နေရပါသေးတယ်။ဤဆိုအရထိုင်းလီဒူကလပ်ကဆက်စားအတင်းမှာပွဲချက်ကစားခွင့်ရနေပြီးချေစွမ်းပြတ်တက်လည်းရှိပါလေ။ဝင်းနိုင်ထွန်ကတော့အင်ဒိုနီးရှားကလပ်ဘော်နီယိုအတင်းမှာလူစားဝင်ကစားသမားအဖြစ်ပါဝင်ကစားခွင့်ရနေပြီးအတင်းနိုင်ပွဲရရှိရန်ဂျူစားကစားပေးနေတဲ့ကစားသမားပဲဖြစ်ပါလေ။လက်ရှိနီပေါ်လေးဥစဉ်တင်ဟာကမ္ဘာအဆင့်တမတ်ချက်မှာတော့အဆင့်195နေရာမှာရပ်တည်လျက်ရှိပြီးမြန်မာလေးဥစဉ်တင်ကတော့ကမ္ဘာအဆင့်တမတ်ချက်မှာအဆင့်160နေရာမှာရပ်တည်လျက်ရှိပါလဲ။ယနေ့စက်တင်ဘာလ10ရက်နေ့နဲ့စက်တရက်နေ့မှာရှင်ပြိုင်ကစားရမယ်မြန်မာလေးဥစဉ်တင်ဟာပြပရောက်တိုက်စစ်ကစားသမားတွေရဲ့တွင်ကိုတွေနဲ့ဒီပေါ်လေးစင်တင်ကိုနိုင်ရရှိသွားမလားဆိုတာတော့စောင့်ကြည့်ရမှာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။